အားလုံးပဲမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တဲ့အားလုံးလည်းမင်္ဂလာပါဒါကျွန်တော်တို့အခု Super Sunday မှာတော့ England Premier League ရဲ့ Champions အတွက်အပြိုင်ဖြစ်တဲ့3သင်းအားပြိုင်ကြတာပေါ့လေ Manchester City နဲ့ Arsenal ရဲ့ထိပ်တိုက်ပွဲအပါအဝင်တစ်ဖက်ကတော့ Liverpool ပွဲလည်းရှိတယ်ဆိုတော့ထုံးတဲ့တိုင်းပေါ့လေ City ကတော့ဒါကျွန်တော်တို့မျှော်လင့်ထားတဲ့ဒါခြေစွမ်းမျိုးနဲ့ Arsenal City ကိုအရန်ကြီးကောင်းတဲ့ပွဲတစ်ပွဲဖြစ်မျှော်လင့်ခဲ့တယ်အမပြေတက်တီအဲ့လောက်ကြီးတကူအားရမှာပေါ့ဘာလို့ဆိုတော့ပွဲကအမတိုင်းပြေ boring game ညပွဲလည်းပါဘောလို့အကင်များပြီးတော့နှစ်သင်းလုံးကနီးပြူဟာအပိုင်းအားဆန်းနေကြပြီးတော့တသိန်းနဲ့တသိန်းကြားမှာအတိုင်းရှုံးထွက်တိကျတေချာတဲ့ clear catcher ဘာမှမရှိဘူးလေ City က 4-1-4-1 နဲ့ကစားတယ် Rodri ကနံပါတ်ဒီ6 position မှာတယောက်တည်းထားပြီးတော့အခန်းကြီးရဲ့ AK ရဲ့ DS ကဒါ Jesco Guardiola ကစားပြီးတော့ Quinn လည်းက Kovacic ပါလာပြီးတော့ဒီတစ်ပတ်က Phil Foden ရဲ့De Bruyne ရဲ့ Bernardo ရဲ့အထောင်ကဟာလန်ပေါ့လေဒါ Arsenal ကတော့ဒါ Guma Double Player ပါခန်းစစ်ကတော့အပြောင်းလဲမရှိဘူး Jacob Kivior ဆက်ကစားတယ် Quinn လည်းကဒါအပြောင်းလဲထပ်မရှိတဲ့ Rice ကဒီ Jorginho ရဲ့ဒီတစ်ဖက်က Odiga နဲ့တိုက်စစ်ကတော့ Gabriel Jesus ကိုဖယ်ဖယ်ချက်မှာထားပြီးတော့ဒါတစ်ဖက်ကတော့ဒီ Harvard နဲ့ Saka နဲ့တွဲတယ်ဆိုတော့ပထမပိုင်းမှာတည်းက City ကဘောလုံးကိုကင်ထားတော့ဒီဘက်မှာဆို City ကဘောလုံးကင်ဆယ်မှုက50နဲ့တက်လောက်တီရှိတယ်ဒါပေမဲ့ပြဿနာက City ကဘောလုံးကင်ထားပေမဲ့ထီရောက်တဲ့ဂိုးသွင်းနိုင်မှုထီရောက်တဲ့ pressure ပေးမှုမလုပ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ Arsenal ရဲ့ defensive setup ကတော်တော်လေးကောင်းတယ်။နှစ်သင်းလုံးရဲ့ defensive setup ကောင်းတယ်။ Now Erling Haaland ကို Gabriel ရောဒါ Saliba ရောကောင်းကောင်းထိန်းနိုင်တယ်။အဲ့ဒါကလည်းဒီနှစ်ပွဲရဲ့ story ပေါ့ဗျာ။ Now Arsenal ရဲ့ Quinn လည်းကဒီ Jorginho ကလည်းလုတ်ဖြစ်တာတော့မှန်တယ်ဒါပေမဲ့ဒီကဘက်မှာပါတင်းဝင်လာချင်းကိုတော့ကောင်းပြီ City ကဒါကျွန်တော်တို့ပထမပိုင်းမှာဘောလုံးတွေကင်ထားတယ်pass ဒါပေမဲ့ခတ်တာ space လုံးဝမရှိဘူးလုံးဝမပေးဘူး Arsenal မပေးတဲ့ခါကျတော့သူတို့က wide position မျိုးပဲချရတယ်အဲ့ဒီမှာတစ်ချက်ချက် Arsenal က2 feet just go quarter လို့ဘက်ကဘာချာခဏထမ်းလို့ပါခဏခဏဖြစ်တယ်အဲ့ဒါကို Arsenal ကကောင်းကောင်းအခွင့်ပြုပြီးတော့သူတို့ကိုရနိုင်မဲ့ chance တွေတွေသူကောင်းကောင်းခွဲလို့တယ်ဒါဒီခါလေးကျတော့ကျွန်တော်တို့ဒီပွဲကဘာအဓိကအဆုံးဖြတ်ပြီးသွားလို့ဆိုတော့ခါလေးကကျွန်တော် Gabriel Jesus ကိုပြောချင်တဲ့အချက်ကကိုကရှာရှာပပရတဲ့ chance အဲ့ဒီရောက်ပေါ်မှာရှာရှာပရတဲ့ chance တွေတကယ်ဆိုရင် तू ကလူတော်တဲ့ပို့ပြီးဘောလုံးအရန်ကင်လုံးလေအဲ့ဒါကကာပီဂျီဆူရဲ့ပြဿနာပေါ့ဒီခါကျရင်ဘောလုံးမကင်ပေးနဲ့ပြက်ပြက်သားသားခက်ပြက်တော့နဲ့ရှင်းထုတ်လိုက်ရင်ဂိုးရသွားနိုင်မဲ့ chance တွေဖြစ်သွားနိုင်တယ်ကျွန်တော်ပြောချင်တာဂိုးရချင်မှရှာဒါပေမဲ့မဟုတ်ဘူး तू ကလိုတာတက်ပို့ပြီးတော့ဒါလုံးဝကို proper နေတေးချအောင်ရမ်းလုပ်တာအဲ့မှာ City နောက်တန်းနေပြောင်းလာတယ်အဲ့ဒါနဲ့ပဲပွဲကအာ타이ဖြစ်တယ်တစ်ဖက်နဲ့တစ်ဖက်ချမှာအခုလေးကဘာမှမလုပ်နိုင်ဘူးဒါအာဖယ်ကတကယ်ကို half chance တွေတော့မခရီးလို့နဲ့ဟိုဘက်ကလည်း half chance တွေရဘူးအဲကျွန်တော်ကပြောသလိုပေါ့လေသူတို့တောင်ပန်ကဘန်နာဒိုကတော့ရက်ကုတ်ခီပြီးတော့တောင်းလျှောက် pressure ပေးနေတယ်ဒီဘက်ဘယ်ပဲချမ်းကစဉ်းစုံတယ်ဘာမှမလုပ်နိုင်ဘူးမလုပ်နိုင်ဘူးအလဲစင်းဝင်တဲ့ခါမှာရောအာဆယ်က defensive ကောင်းတယ်နောက် brown white ရောဒီဘက်ကနောက်ကို sink ပြီးအပိုင်းမှာ jesus ရောဒါ jesus ကဟိုဘက်ချမ်းကူတယ်ဒီဘက်ချမ်းကစကားစင်းတယ်ဘာမှအာဆယ်ကခန်းစစ်ဆက်တက်ကတော်တော်လေးပြင်းတယ်အဲ့ဒါနဲ့ပွဲကလုံးဝထိုက်ဖြစ်တယ်အဲ့ဒါဒုတိယပိုင်း60ကျော်မှာဒါဖက်ကော်ဒီလာစပြီးတော့ဂျီလီဒိုကူနဲ့ဂျက်ဂူလစ်ကိုထည့်ပြီးတော့ဖိုဒန်ကိုထုတ်တယ်ဖိုဒန်ကိုစထုတ်တယ်ထုတ်ပြီးတော့သူတို့အပြောင်းလဲစလို့ပါပေါ့လေအဲ့မှာစပြောင်းတယ်ပေါ့လေအဲ့ပထမပိုင်းလေးမှာပဲသူတို့အခေတန်ရသွားတဲ့အချိန်မှာရီကိုလူးဝစ်ဆိုတယ်ဒါပေမဲ့ရီကိုလူးဝစ်ကတော်တော်လေးကောင်းတယ်ဘာလို့ဆိုတော့ဟိုမက်တီယိုကိုဗာချစ်လုံးမဲ့အလုပ်တွေကိုရီကိုလူးဝစ်ကတူဝင်လာတဲ့အချိန်မှာတောက်လျှောက်လုပ်တဲ့အချိန်မှာရီကိုလူးဝစ်ကကိုဗာချစ်အလုပ်ကိုလုပ်ပြီးတော့ကိုဗာချစ်ကိုထုတ်ပြီးတဲ့အချိန်မှာစပြီးတော့မန်စီးကစပြီးတော့ pressure ပေးတယ်အဲ့ချိန်မှာမီဒီယာအဖြစ်ချက်ကလည်း6မိနစ်ကုန်ပြီလဲကြာရောဒါဒီဒိုကူကိုထိမ့်ဖို့အတွက်ဒီခီပြောနေရမှာဒီတူမီယာစုကိုထည့်တယ်ပြီးတော့မှဒီဒီဘက်ကလီယန်ဒိုချော့ဆိုးဝင်လာတယ်အဲ့ကနေစပြီးတော့အာဆင်ကသူ့ရဲ့ shape ကိုပြန်ထားတယ်ချော့ဆိုးဝင်လာတဲ့အချိန်မှာအာဆင်နည်းနည်းလှုပ်တယ်ဒါပေမဲ့အာဆင်ကဒီချော့ဆိုးမတိုင်ဘူးပေါ့လေတူမီယာစုနဲ့ဒီကွင်းလေကဂျော်ဂျီနိုညမှာဝင်တဲ့အချိန်မှာဘာသွားလဲတော့ပါတီကတော်တော်အလုပ်ဖြစ်တယ်အာဆင်ကပါတီကိုတော်တော်မြင့်စစ်ဖြစ်တာပါတီကအာဆင်ဘက်မှာဒီဘက်မှာကွင်းလေဝင်လာပြီးတော့ဒုတိယဘက်ကတော်တော်လေးလှုပ်လှုပ်ကြတဲ့ခါမှာအာဆင်ကွင်းလေကဟိုဘက်ကမှဖြစ်တယ်လို့ဒီရိုဒူတယောက်ထဲကအလုပ်လုပ်တယ်ဒီဘိုင်းနာရှီကကျွန်တော်တို့ခေလာပတ်စီမထွက်ဘူးကြာဒီနေ့လည်းသူစတရက်ဖြစ်လို့ဖိုဒန်လည်းအလုပ်မဖြစ်လို့လဲလိုက်ရတယ်အဲ့ချိန်မှာဂရီးလစ်ကတော့ဘူဖာလီတွေကောင်းတယ်ဒိုကူက half chance နဲ့ချိန်၃ချိန်တော့ရတယ်ဒါပေမဲ့ထုံးတယ်နဲ့ဒိုကူကဒိုကူပဲအမြဲတမ်းတစ်ခုခုဖြစ်နေလို့အာဆင်ကအဲ့မှာစားပြီးတော့ defensive setup နဲ့စားပြီးတော့ပွဲခုံးဖြစ်လာပထမပိုင်းတော့ကအာဆင် pressing မကောင်းနောက်ပိုင်းမှာ pressing နဲ့ကောင်းတဲ့ချိန်မှာမက်ဆီရဲ့ထန်းတို့ပါကိုဆက်ဆက်ပြီးတော့ဘောလုံးကတော့မက်ဆီတောင်းလျှောက်ကန်ထားတယ်ဒါအိုဒီကချပစ်လိုက်တဲ့အလုံးဆိုရင်ကဒီခိုင်ဟာဘက်ပြေးလာတယ်အမှန်ပဲအဲ့ဒါကိုဒီလီယန်ဒိုချော့ဆော့ကလမ်းကြောင်းနဲ့ချပစ်လိုက်ရင်ခိုင်ဟာဘက်ကထပ်ပြီးဖြစ်မှာကိုသူကနည်းနည်းလေးကြာသွားတယ်ဗျာကြာပြီးတဲ့အချိန်မှာသူကန်တဲ့အချိန်မှာဘူးမပုတ်တယ်ပြန်ထွက်လာတာကို
ဒါဟိုဘက်ကပြန်ဖြစ်တော့အမှန်တမ်းပြောရင်ဟိုဘက်ကပွင့်တိကျဒီမှာဟာလန်ဂျက်စကိုဂွာဒီယိုရဲ့တောက်ကဘိုးကိုအပိုင်ပေးရတယ်ဘလို့ဘလောက်ပဲနှစ်သိန်းကြမှာထူးခြားဘာမှမလုပ်ပြရမှာပဲပွဲကဒီမှန်တယ်ပြောရင်အသီးကြီးနှစ်သိန်းလို့မျောလင်းထားတဲ့မျောလင်းချက်မျိုးမရှိဘဲနဲ့ဂိုးမရှိသေးပါလေဆိုတော့ City က 71% ရတယ်ကိုကိုဇက်တီနော်ဒါပေမဲ့တပွဲလုံးမှာ shot target ချိန်ပဲထိတယ်ဒါတစ်ဖက်ကအာဆင်ကကြတော့ shot target နှစ်ချိန်ထိတယ်ဒါပေမဲ့ပွဲကတော့ဘယ်လိုပြောမလဲဆိုတော့ဒါအကောင်းဆုံးပုံစံနဲ့ဒါနှစ်သိန်းလုံးဒါကစားသွားခဲ့တာတော့ပုတ်ဘူးမှန်တယ်ပြောတသိန်းနဲ့တသိန်းကြမှာထိန်းနေကြတာပေါ့လေထိန်နဲ့အဆုံးသတ်မှာဒါတစ်ဖက်ကိုရှိသေးနဲ့အဆုံးသတ်သွားတယ်တော့အစောပိုင်းတုန်းကဘွဲကဒါဘယ်လိုမှလေပေါင်းတော့ကောင်းသွားပါလေဆိုအထက်သားဘက်ကပြန်ကြည့်လို့ရှိရင်ဒါဒီနေ့ရာသီမှာအမရိတ်ဘွဲမှာသူတို့၃ဂိုးတစ်ဂိုးနဲ့တစ်ဂိုးကုန်ရှိတဲ့နိုင်တော့သူတို့ဖက်ကွာဒီလာကိုတရားဒီမှာသူက၄မှတ်ယူလိုက်တယ်၄မှတ်ယူလိုက်တယ်တစ်ဖက်ကဒီလေပေါင်းကရှာတဲ့ကလော့ကိုဒါအာစီတာက၄မှတ်တော့ဒါသူ့ရဲ့ improvement ပေါ့ဗျာဒါပေမဲ့ wave flow ဟောပါတော့ city အကွင်းမှာ2015တည်းကမနိုင်သေးတဲ့ပတ်တန်းတော့ဆက်ရှိတယ်လေပေါင်းကတော့အစောပိုင်းပွဲမှာသူတို့အလုပ်ကိုသူတို့လုပ်တယ်ဒါပေမဲ့သူတို့အလုပ်ကလည်းသူလွယ်ကူတော့လုပ်ရတာမဟုတ်ခက်ခက်ခဲနဲ့လုပ်ရတာမထင်မှတ်ပဲနဲ့ brighton ကပွဲစား5မိနစ်မှာ danny webber ကိုတွင်းလိုက်တာအဲ့ပွဲကလည်းနည်းနည်းလေး interesting ဖြစ်တယ်ဒါပေမဲ့ liverpool ကထိုက်တယ်မှာအနိုင်ရဖို့ down shot tactics လာ down shot tactics ကိုကိုးရဖို့ down shot tactics နဲ့အဲ့အနိုင်ကိုကိုဒါ brighton ကထိတ်တာတဲ့ down shot ဒါပေမဲ့လည်းဒါ liverpool ရဲ့ဒီပွဲရဲ့ tactics ပိုင်းမှာဒီ salah ရော ds ပေါ်နူးညက်ရော၃ယောက်က tactics လာ brighton ကဒီတစ်ခါပြအခုဒီနေ့ကျွန်တော်ပြ webber ကိုတွင်းသွားတယ်ဒီ webber ကိုတွင်းသွားလို့ okay နောက်တစ်ပတ်မှာ webber နေရာမှာအာ job to ပိုင်းပါမယ်ပြီးရင်ever focus about the brighton bay ဒါပေမဲ့ liverpool က down shot tactics နဲ့ tactics နဲ့ပထမပိုင်းမှာတည်းက ds liverpool ရဲ့ transition ကိုကျွန်တော်အမြဲသဘောကျတယ်သူက transition ရှင်းကောင်းတယ်ဘူးရနိုင်တယ်အင်းနဲ့တစ်ခုခုလောက်ပြတယ်အိုက်ကနေပါပဲချစ်ချစ်ဘူးရသွားတယ်ဒါ ds ကပထမပိုင်းမှာဘူးနေတယ်ပြီးတော့မှဒုတိယပိုင်းမှာ brighton ကတက်ပြန်ကောင်းတာနဲ့ကစားတာ brighton တစ်ချက်ချက်တချို့လုံးလေးလွတ်သွားတာရှိတယ် liverpool ကပိုဆိုးမှုထားတာ liverpool ကကျွန်တော်တို့အခုဒီဒုတိယရာသီပေါ်မှာ ds ရဲ့ performance တော်တော်လေးသဘောကျတယ်အိုက်ကနေမှာအဆုံးသတ်မှာဒါမိုဟမက်ဆာလက်ကဒုတိယကိုထပ်သွင်းတာမို့လေအနိုင်ကိုရသွားတယ်ရမရတော့လေဆာလက်ကိုခက်ခဲကန်လိုက်ရတယ်အလက်စစ်မက်ကလာပေးတဲ့အချိန်မှာ brighton နောက်တန်းတယောက်ကြံခဲ့တာဟာလေကိုးသွားတာကိုးသွားတဲ့အချိန်မှာ liverpool က 2-1 ဖြစ်တယ်အိုက်ဘတိုင်ကမှာ 3-1 ဖြစ်ပေအလုံးဒီရတစ်လုံးသွင်းသေးတယ် offside ဖြစ်သွားတာပွဲကနည်းနည်းလေး interesting ဖြစ်တယ် liverpool က2ပေးတက်တွေကိုအမြဲတမ်းဟိုစိတ်လုံရှာအောင်လုပ်တဲ့အသင်းပဲအမြဲတမ်းစိတ်လုံရှာချင်ဖြစ်အောင်လုပ်တယ်ဒါပေမဲ့အဆုံးသတ်မှာနိုင်ပွဲရတယ်တော့အဲ့နိုင်ပွဲကလီဗာပူးကိုဇာခိကိုပို့လိုက်တာပေါ့လေဆိုတော့အခုအင်္ဂလန်ပရီးမီးယားလိဂ်ကဒါလီဗာပူးက69အာစနယ်က65မန်ချက်စတာစီးတီးက64ဆိုတော့လီဗာပူးကဂိုးဒစ်ဖရန့်40အာစနယ်က46မန်စီးတီးက35ဆိုတော့ဒီ3သင်းကတော့3မှတ်အကွာဖြစ်နေပြီတော့ဒါမဲ့ချားရဲ့မှာ3သင်းလုံးထပ်ပေါ်ရှိ3သင်းလုံးပေါ့3သင်းလုံးပေါ့လေဆိုတော့လက်ရှိမှာရာဂန်ကလော့တ်တော့ဒါဂိုးဒစ်ဖရန့်ခေါ်တဲ့ကောင်ကဒါအေးဆုံးတော့ဒါ6ခုပဲကွာတဲ့အချိန်မှာတစ်ဖက်ကတော့ဒီမန်စီးကတော့အခုလီဗာပူးနဲ့ဆိုဂိုးဒစ်ဖရန့်5ခုအာစနယ်ကို6ခုဖြစ်နေသေးတယ်17ခုဖြစ်နေသေးတယ်နောက်ခုကတော့ဒါအမှန်တမ်းပြောရင်ပြောဒီသေးပွဲရလက်ကစီးတီးဆိုကောင်းတယ်ဘာလို့ဆိုစီးတီးကဒါပြီးပြီးသူတို့အတွက်မြောက်လန်တန်မှာစပါ့ကိုနိုင်ပြီလီဗာပူးကမန်ချက်စတာယူနိုက်တက်အဝေးပွင့်ချတယ်နောက်ခုကအားလုံးကဘရိုက်တန်နဲ့ကန်ရအောင်ပါတော့ short တော့လို့မရဘူးပွဲကတော့ကြီးကောင်းတဲ့ပွဲပဲဒါပေမဲ့ကျွန်တော်အသေးကြီးနှစ်သင်းထိတ်တိုက်တွေ့တဲ့ပွဲကိုကျွန်တော်ညွှန်လေးထားတာဒီတော့ပိုကောင်းတဲ့ entertainment ဖြစ်မဲ့အသေးကြီးညွှန်လေးထားပါမယ်တတိယတင်ကြမှာအရန်ကြီးဘာမှမလုပ်ပြနိုင်ဘူးဒါပေမဲ့လီဗာပူးကတော့တကယ်ကိုခက်ခဲနေပဲဒါ brighton ကိုတိုင်တွဲကြောင့်သူတို့ဇာတ်ထိပ်ကိုတတ်သွားပြီးတော့ title risk က3မှတ်အကွာနဲ့3-0အကျိတ်နဲ့ရှိနေတယ်ဖြစ်ပါလေဒါကတော့ကျွန်တော်အဲ manchester city ရဲ့ addie ရဲ့ဂွေးရည်တက်ဆက်ပြီးတော့ဘာအားလုံးကျေးဇူးတင်ပါတယ်